နေကြဖြစ်တဲ့အာနာပါနတတိကမ္မထံကိုရှုမှတ်ပွားများမှာပါဒီဘာဝနာအလုပ်အခုကျွန်တော်တို့ပြောခဲ့တဲ့အစဉ်၃စဉ်သုတ္တမယပညာနဲ့လည်းပဲဒေသနာမယပညာတွေကိုစုဆောင်ပါတယ်စိန္ဒမယပညာနဲ့လည်းပဲအခုပရမတ္ထသဘာဝတွေကိုဆင်ញင်နဲ့စဉ်းစားတယ်ပြီးတော့အခုလက်တွေ့ပွားများမယ်အာထုတ်မယ်ဒါကြိမ်ဖန်များစွာအာထုတ်ခဲ့တာနော်အဲ့ဒီမှာအခုပြောနေတဲ့အကြောင်းအရာတဲ့အကြောင်းအရာအဲ့ဒီမှာဘဝဆက်ကြီးဘာလုပ်နေတာနော်လွဲနေတာရုပ်ခန္ဓာဆက်ကလည်းလဲရတယ်နာမ်ခန္ဓာဆက်ကလည်းလဲရတယ်တဲ့အဲ့ဒီရုပ်ခန္ဓာဆက်ကြီးလဲအောင်လုပ်နေတာဟုတ်ကဲ့အဲ့ဒီသဘာဝတရားကိုသိချာချာဒေသနာမှာပါတဲ့စကားလုံးလေးတွေပဲသိချာချာပြန်ပြီးစဉ်းစားတဲ့ဟောဒီယုတ်ခန္ဓာယူကာယခေါ်တယ်ယူပကာယနော်ယုတ်ခန္ဓာယူဘာခေါ်တယ်ယူပကာယဟောဒီယူပကာယကြီးကဒီတိုင်းနေရတာမဟုတ်ဘူး तू ကအမြဲတမ်းဘာလုပ်နေရတာနော်ရှင်အောင်ယူပကာယကြီးက तू ဟာ तू ဘာလုပ်နေရတာနော်ရှင်အောင်အာထုတ်နေရတာဟုတ်ကလားအေးအဲ့ဒီယူပကာယကြီးရှင်အောင်အာထုတ်နေလို့ရှင်လို့ဗာရှိနေတာနော်ဘဝရှိနေတာဟုတ်ကလားအဲ့ဒီအဆက်ကလေးမှာသေးသေးချာချာစဉ်းစားပါတဲ့ဟောဒီခန္ဓာကိုယ်ကြီးကသူ့ဟာသူရှင်အောင်လုပ်နေရတဲ့အလုပ်ပေါင်းမြောက်များစွာရှိတယ်ရှင်ရေးအလုပ်တွေခန္ဓာကိုယ်ကြီးလုပ်နေတဲ့ရှင်ရေးအလုပ်တွေမြောက်များစွာရှိတဲ့ထဲကအထင်ရှားဆုံးတစ်ခုကိုဘုရားရှင်ကထုတ်ပေးတယ်အသက်ရှူရတယ်ပါလို့ရတော့အသက်ရှူရတာအသက်ရှူတဲ့အလုပ်ဘယ်သူလုပ်နေတာတော့ယူပကာယခေါ်တဲ့ခန္ဓာကြီးကလုပ်နေတာအသက်ရှူတဲ့အလုပ်ကလေးကဘာအလုပ်တုံးရှင်ဖို့အလုပ်ရှင်ဖို့အလုပ်ကိုပါဠိဘာသာအားဖြင့်ကာယသင်္ခါရဘယ်သူလုပ်လုပ်နေတာတော့ယူပကာယကြီးအလုပ်လုပ်နေလို့ဒီအလုပ်ကိုဘာခေါ်တုံးကာယသင်္ခါရဟုတ်ကဲ့လားဝင်လေထွက်လေကိုအတ္တတာပတ္တတာဟုတ်ကဲ့လားဝင်လေထွက်လေကိုဘယ်လိုခေါ်လို့အတ္တတာပတ္တတာအဲ့ဒီစကားနှလုံးကိုအတ္တတော်ပတ္တတော်ကာယသင်္ခါရောပါတယ်နော်အတ္တတော်ပတ္တတော်ကာယသင်္ခါရောဝင်လေထွက်လေသည်ဟောဒီယူပကာယကြီးဤရှင်ရေအလုံးအဓိပ္ပာယ်ပါတယ်နော်ဝင်လေထွက်လေသည်ဒီယူပကာယကြီးဤရှင်ရေအလုံးအဲ့ဒီစကားလုံးကိုရပြီဟုတ်ကဲ့အဲ့ဒီရှင်ရေအလုံးဟာတဲ့ဘယ်ပုံဘယ်နည်းလုံနေရတုံးဆိုတာညာရှိသလောက်စဉ်းစားစဉ်းစားရပါတယ်နော်စိန်တာမယပညာအခုဒေသနာမယပညာပြောလိုက်တယ်ဒါလေးပဲပြောလိုက်တယ်ပါတယ်နော်ယူပကာယကြီးဒီဝင်လေထွက်လေအလုတ်ကိုလှုပ်ချင်းအားဖြင့်ရှင်အောင်လုပ်နေတယ်ဒါဒီစကားလုံးလေးပဲပြောလိုက်အဲ့ဒီစကားလုံးလေးထဲမှာအမှန်တရားဘလောက်ပါသလဲဘာလို့ရမှာလဲကိုယ်ပိုင်ညာနဲ့စဉ်းစားဟုတ်ကလားအဲ့ဒီပညာကိုဘာခေါ်လို့စိန်တာမယပညာအဲ့ဒါကိုယ်ပိုင်ပညာအဲ့တော့စဉ်းစားဖို့ကလည်းပဲဟောဒီယူဘက်ခန္ဓာကြီးကိုအမိဝန်တိုက်ကကျွတ်လို့ဘဝကိုလူဘဝလေးကိုစပြီဆိုတဲ့တပြိုင်နဲ့ဝင်းတဲ့အမိဝန်တိုက်ကကျွတ်ပြီဆိုတဲ့တပြိုင်နဲ့ဒီခန္ဓာကိုယ်ကဘာလို့ရတော့အသက်ရှူရတယ်ဟုတ်ကလားအဲ့ဒီအသက်ရှူတဲ့အလုတ်လှုပ်လို့ဘာဖြစ်လာတာတော့ရှင်းလာတာကြီးပွားလာတာကြမ်းမာတာဟုတ်ကလားယူဘက်ခန္ဓာကြီးကအသက်ရှူလို့ရှင်းနေကြီးပွားတယ်ကြမ်းမာတယ်ဘဝခကြီးကိုရှောင်နိုင်တယ်အဲ့တော့သေချာတွက်ကြည့်ဒီအသက်ကလေးမရှူရင်ဘာလုပ်မှာလဲပြီးသွားမယ်သေခြင်းရှင်ခြင်းနှစ်ပါးနှင့်အသက်ရှူခြင်းနဲ့ဘာလုပ်နေရတာလဲတိုက်ရိုက်ဆက်သွဲနေတဲ့အဲ့ဒီမှာတဲ့သေချာပြန်စဉ်းစားအဲ့ဒီမွေးတဲ့အချိန်ကစပြီးတော့အခုပစ္စုပန်တဲ့တဲ့အခုပစ္စုပန်တဲ့တဲ့အထိဝင်လေထွက်လေဆိုတဲ့အသက်ရှူတဲ့အလုတ်ကိုလုံနေရတာအမှန်ပဲမြင်ရလား
ရှားတဲ့ယက်တယ်လို့ရှိလားမရှိဘူးเนาะအဲ့ဒီယက်တယ်နားတယ်ဆိုတာမရှိလို့ဘာဖြစ်တာတုန်းအခုအထိရှင်းတာအဲ့ဒီမှာအသေးစိတ်မိမိဉာဏ်ရှိသလောက်စဉ်းစားလေလေးရဝင်ခြင်းအားဖြင့်လည်းပဲရှင်မှုကိုထောက်ပံ့ရတယ်ထွက်ခြင်းအားဖြင့်လည်းပဲရှင်မှုကိုထောက်ပံ့ရတယ်ဝင်လေလေးရလေသစ်ကိုခန္ဓာကိုယ်ရဲ့ကိုတွင်းပေတယ်ထွက်လေလေးရခန္ဓာကိုယ်ရဲ့ကထုတ်လုပ်လိုက်တဲ့အညစ်အကြေးကိုလေအညစ်အကြေးကိုထုတ်ပေးရတယ်အဲ့တော့လေသစ်မဝင်ရင်လည်းပဲပေးမှာပဲအညစ်အကြေးမထွက်ရင်လည်းပဲပေးမှာပဲအဲ့ဒီအလုတ်ဟာဘယ်တော့မှရက်တယ်လို့ရှိဘူးမရက်ကိုမရက်ရအောင်မရက်ကိုမရက်လို့မလုပ်တာတော့ခဏအထိရှင်းတာအဲ့ဒီအကြောင်းအရာကပညာဉာဏ်ရှိလို့စဉ်းစားလိုက်တိုင်းပေါ်တယ်အဲ့ဒါအမှန်တရားမဟုတ်လားအေးအဲ့ဒီထဲမှာထပ်ဆင့်ပြီးတော့ဘုရားရှင်ကပြောတယ်အဲ့ဒီလိုနေမနာညာမနာစက္ကန့်မချာရှင်အောင်လုပ်နေရတဲ့အလုတ်ဟာဘယ်လောက်ထိအောင်ပြင်ပန်းတယ်လဲဆိုတာဉာဏ်ရှိသလောက်စဉ်းစားရက်လုတ်ကိုမရဘူးစက္ကန့်ပိုင်းကိုရက်လုတ်မရဘူးအဲ့ဒီမရတဲ့အလုတ်ဟာဘယ်လောက်ပြင်ပန်းတဲ့အလုတ်လဲလို့ဆိုတာကိုဉာဏ်ရှိသလောက်စဉ်းစားဟုတ်ကဲ့စဉ်းစားတော့ဘာအဓိပ္ပာယ်ပေါ်တော့ရှင်အောင်လုပ်ရတဲ့အလုပ်ဟာအဟုတ်ကိုပြန်မနေဘာဖြစ်လို့ရလို့မရလို့ဟုတ်ကဲ့လားအေးအဲ့ဒီဆက်ဘာဆက်တုံးဘဝဆက်ဘဝဆက်ကခန္ဓာကိုယ်ကြီးကထောက်ပံ့ပေးနေတာဘာနဲ့ထောက်ပံ့ပေးနေတာတုံးဝင်လေထွက်လေနဲ့ထောက်ပံ့ပေးနေတာဝင်လေထွက်လေလေးရှင်အောင်လုပ်ရတာကိုဘာခေါ်တော့သင်္ခါရကာယသင်္ခါရယူပကာယသင်္ခါရအဲ့ဒီထဲမှာအခုဘာအဓိပ္ပာယ်တွေ့ပြီးတော့အလွန်ပင်မတဲ့အလုတ်ဆိုတဲ့အဓိပ္ပာယ်ကိုညံမျက်စိနဲ့ဆင်ញင်ကြည့်လိုက်တော့အလွန်ကိုပင်မတဲ့အလုတ်မှသိပြီဘာကသိတာတော့ဉာဏ်ပညာကဆင်ញင်တော့ပညာကသိတော့အမှန်တရားကိုသိတာကြမ်းဖန်ပြီးလုပ်နေရတဲ့အလုတ်လားတကယ်အဟုတ်ရှိတဲ့အလုတ်ကအတိတ်ပဲဖော်ပေးတာလားအာတကယ်ရှိတဲ့အလုတ်ကအတိတ်ပဲဖော်ပေးနေဗာအတိတ်ပဲဖော်ပေးနေတာတော့ရှင်ရဲ့အလုတ်ဒီပင်မလှဤဆင်းရဲလှဤဆိုတဲ့အတိတ်ပဲကိုဖော်နေတာဟုတ်ကလားအဲ့ဒီဟာလေးကိုဗာပြောတော့သင်္ခါရဟုတ်ကလားအဲ့ဒီမှာသင်္ခါရနဲ့ဗာနဲ့တွဲနေတော့ဒုက္ခနဲ့တွဲနေတယ်။ပင်မဆင်းရဲတာကိုဘယ်လိုခေါ်လဲ။ဒုက္ခ။ဘာဒုက္ခတော့။သင်္ခါရဒုက္ခ။သင်္ခါရဒုက္ခဆိုတာဘာပြောတာတော့။ရှင်အောင်လုပ်နေရသောဒုက္ခ။ဟုတ်ကဲ့လား။အဲ့ဒီဒုက္ခဟာခဏမလပြတ်တယ်လို့မရှိအမြဲတမ်းဒီဒုက္ခကဘာဖြစ်တော့ရှိတာ။အဲ့ဒီဒုက္ခဟာနာရာနဲ့လည်းမဆိုင်ဘူး၊ကျင်နာနဲ့လည်းမဆိုင်ဘူး။စင်ညတာနဲ့လည်းမဆိုင်ဘူးဝန်တာရနဲ့လည်းမဆိုင်ဘူးအမြဲတမ်းအလုပ်လုပ်နေရတဲ့အလုပ်အဲ့ဒီအလုပ်လုပ်နေရတဲ့အတွေ့ဘာဖြစ်တုံးဆင်းရဲတာအမှန်အဲ့ဒီဆင်းရဲတာအမှန်လို့သိတာလေးကိုဘာခေါ်တုံးသစ္စာဉာဏ်အဲ့ဒီသစ္စာဉာဏ်ကဘာပြောတုံးသင်္ခါရဆိုတာဟာဆင်းရဲတဲ့ပင်မနေဘာသင်္ခါရတုံးရှင်အောင်လုပ်ရတာရှင်အောင်လုပ်ရတာတဲ့အရေးကြီးတဲ့အလုပ်ရှိသေးလားအေးအရေးအကြီးဆုံးဖြစ်သောရှင်မှုကိစ္စကိုလုပ်နေရတဲ့အလုပ်သည်အဟုတ်တကယ်ပြန်မှန်းပါလားလို့ဘာကသိတာတော့စိန်တာမယညာကပဲသိတာဟုတ်ကဲ့လားအဲ့ဒီစိန်တာမယညာကအဟုတ်သိတော့မှအဲ့ဒီအဟုတ်ရှိနေတဲ့သင်္ခါရဒုက္ခနှင့်မိမိဤဝိညာဉ်နဲ့ခန္ဓာမှာရှိနေတဲ့နန္ဒနဲ့ဘာနဲ့ထိရမှာတော့သင်္ခါရဒုက္ခနှင့်ဒီဝိညာဉ်နဲ့ခန္ဓာနှင့်တိုက်ရိုက်ကိုထိမှအဲ့ဒီဒုက္ခဓာတ်ကလိုက်တာဟုတ်ကဲ့လားဘာကလိုက်တာတုံးဒုက္ခဓာတ်ကဘ누구လိုက်တာတုံးဝိညာဏဓာတ်ကိုလိုက်တာဓာတ်လိုက်ပြီးဆိုမှအဲ့ဒီသင်္ခါရဒုက္ခကိုအဟုတ်ဒုက္ခမှန်သိတာ
how do come and tima di doka of Hiran? Say Pieta Hagala, Ninguida Hagala. Any say Pieta or Ninguina the Wall of Bacolo, maybe Nanya Hagala. I know Eddie how a dog of Piacin beat had a formula. Tabby alone zone door. Then Kara, Sien Aung Lumiade, a low dying di doka, Sienere, Pim Money, Kayene. Tabi, Tinkara, Doka, Hogala. Eddie Hau Baneda Minaru, Pinyan Yaneda Mina, Pechi Minaru, Eddie Dukan Ni Baneru, Winyana Dane Tilu Tire Nyan, Tabi Tinkara, Doka Yara Pinaya Patati, Elu Tilu, Dalailu, Hope, Doka Man Tire, a Ching Lee, Hogala, Yada Pinaya Patati. Atta, eri doka, dalaita, kanya visuma, atta, neighboring the di doki. Pawa, ye, doka, ubaludaru, Ningwe, chow de, Ningwe, as I yo yo mo, bahiran, chowko, chow de, atta, neighboring the di doki. Eri Ningwe, chow de, so re, sickly, pora hard, atta, neighboring the di doki. Eta me go, widowria. Hagara, widowria, so about it. Eddie Dukale, Yane, a Jiawin, neighbor. Dukale, Yane, our Bakoro, neighbor. Badukaro, Tinkara Duka. Tinkara Duka, Yane, neighbor, Yokjong, a duet. Eddie, neighbor, Nanyan, Li, Pora, Havarero, a Sazun, or the car, Metagago, Puimpira, Banero, Puamia Tare, Wipatana, Yane. Hagala. Eddie a logo alunirano, Anabana the Digamatane, Lonira, Anabana the Digamatana, Ba Shumaniran, Willie Twelego, Shumanira, Willie Twelly, a hoko, Lonilo, a hoshina, to Yatanet of Yane, three mesurale, three, Dodole, Machau, Palumachau Daro, Eddie, Tinkara, Doka, Sure, Doka, Nin, Winyana Dane, Bajido, Matibu. Palumeti darong, tamadi amakamu. Palumeti darong, tamari amakamu. Tamari akauma, tima. Tima, daka, laima. Daka, laima, hok, jauma. Hok, jauma. Ditandarago, jauta, bawago, jauta. Hok, bala. Ero dilang o jenaru hok dige xiao ni wabi beti yang xiao yang maru tingkara dukha ne winyan ne khanda ne ti di tang ao tingkara dukha o hok dukha ma ti di tang ao ne pua miya ya me tiya pipare langaro lama me palo ni raro tati aare wiriya aare pinya aare tamari aare Lure, Eddie Ari Della, Dicamatantia, Pamia, Pibare, Erojanoro, Ya, Dong Ya Kite, Deep in Yam Yahu, Dong Yu, Piazin, Pido, Amui Kongo, Ya, Juda Java, Onzo.